ยังงี้เนาะยังคงมีผู้มาช่วยดูแลดีให้ปุ่นยังอยู่เปลี่ยนการได้ดีสักการเลยเนาะยังงี้เนาะปุ่นยังอยู่ครับอันนี้ก็จะเอาเช่าเนี่ยเราเชื่อเลยเช่าเนี่ยเราเชื่อเลยแต่จะเอาเลี้ยงอะไรจะมาจะเอาไปเนี่ยวัฒนาป่าเลยเวลาเราไปดีสิเนี่ยใช้การเลยจะเอาไปโอ้โหตัวเดียวใช่ไหมครับ ကျွန်တော်ကကိုကိုပဲเนาะ မင်္ဂလာပါမင်္ဂလာပါကိုကြီးစကားလေးမှာကျွန်တော်ကဒီစကားလေးမှာကျွန်တော်တို့ပေါင်းရင်ပြောဆောင်ထားလဲစကားဒီစကားလေးမှာကျွန်တော်ဒီငယ်တယောက်ကြိုက်တာတော့เนาะအဲ့လိုမျိုးငယ်တဲ့ဟိုခက်ခွန်မိုက်လေးပဲအဲ့ပုံစံမျိုးပါအခုကျွန်တော်ရေးကြတာကတော့ကျွန်တော်တို့ ด้วยจนระยะไปก็กูเนี่ยก็ไม่บอกว่าเปลี่ยนได้ได้ไปใช้ๆจอดอ่ะเมียด้วยจนไปได้เปลี่ยนดีอยู่ป่ะแต่เนี่ยดีอยู่ป่ะเนาะไม่ดูแล้วเฉ็ดเนี่ยยาเยอะป่ะอ่าตัวรู้อย่างนี้ก็เล็กๆตีอยู่ป่ะเนาะอ่าอันนี้ก็จะเอาช่องนี้เราชื่อว่าช่องนี้จะเอาไปเลยลูกเสียงเราจะเอาย้ายไปได้ซิงก็เราดีโหกุนินาริทาได้เนี่ยป่ะเนาะอ่ะมาเราก็ไม่สั่นไฟเสียงเนาะอะไรป่ะอะไรอ่ะอ่ะยังเนาะจังคงไม่รู้มาชื่อเนี่ยลุงเ
ဒီမှာလေးရတော့เนาะပြီးတော့ကိုမင်းရစာရတော့မင်းတရတော့ကျွန်တော်ကောင်းမဆိုင်ဟာဒီဖိုင်တင်ထုတ်တဲ့အစင်းပေါ့အားမှာတော့ကျွန်တော်တို့ဖိုင်တင်တင်းနေလူတွေနဲ့လူတွေလွှဲချော်လေးခါတာလေးရရှိတယ်ဟုတ်ဟုတ်ဒီကျွန်တော်လေးလာနေတုန်းကကျွန်တော်ဖိုင်တင်ဝါသနာပါတယ်ဘယ်လိုဖိုင်တင်စင်းနေခြိုက်ကြတယ်ကျွန်တော်တို့ဟိုပြီးတော့ဟိုတိုးတိုးကြည့်ကြပါဟုတ်ဟုတ်ကဲ့ဒီကားလေးမှာကျွန်တော်
ကျွန်တော်ကြီးတစ်ခုတည်းလာကြပြီးစင်းရေပေါ့နော်။ကာကြကာကြတူတူပြောစီပေါ့နော်မတူဘူး။သူကာကြသူဇလန်တူကသူနဲ့ဒီဇက်ကောင်တူနဲ့ရောဟိုပုံစံမတူရဲ့ဟာတွေပေါ့တူရဲ့ဟာတွေရောထွက်လာမှာပေါ့။မတူရဲ့ပုံစံမျိုးရောထွက်လာမှာပေါ့နော်။အဆုံးမှာပဲကျွန်တော်ပြစ်တာကိုကျွန်တော်ကတော့ကိုကျွန်တော်ကြည့်တဲ့လူပညာကုန်မှန်တဲ့မှာကျွန်တော်ချက်ပြချင်ပါတယ်။ကျွန်တော်ကမင်းလေးလာတူနေတုန်းကပဲအခုလည
ော့အများနဲ့6ဘက်တမပေါ့နော်6ဒီတမလည်း